အားလုံးပဲမင်္ဂလာပါကျွန်တော် channel လေးနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ Manchester United အသင်းနဲ့ပတ်သက်တဲ့သတင်းလေးတွေကိုကျွန်တော်စူးစီးပြီးတင်ဆက်ပေးမှာဖြစ်ပါတယ်ပထမဆုံးသတင်းအနေနဲ့ကတော့ Manchester United အသင်းဟာLeeds United အသင်းနဲ့စာချုပ်သက်တမ်းကုန်ဆုံးတော့မယ်အသက်35နှစ်အရွယ်အင်္ဂလန်ဂိုးသမားကာတာလိုအရန်ဂိုးသမားအဖြစ်နဲ့ခေါ်ယူဖို့အတွက်စိတ်ဝင်စားနေတယ်စဉ်းစားနေတယ်လို့ဆိုပါတယ်လက်ရှိအရန်ဂိုးသမားဖြစ်တဲ့မရင်ဒါကအသင်းရရင်ထွက်ခွာတော့မှဖြစ်တဲ့အတွက်ဆန်နာလမန်ရဲ့အရန်ဖြစ်နေဒီဂိုးသမားကိုခေါ်ယူဖို့စိတ်ဝင်စားနေတာဖြစ်ပါတယ်တတိယဦးစားပေးဂိုးသမားဖြစ်တဲ့တွန်ဟီတန်ကိုတော့ပြီးခဲ့တဲ့လာမှာစာရုပ်တန်းတစ်နှစ်တိုးထားပြီးသားဖြစ်ပါတယ်နောက်ထပ်စိတ်ဝင်စားစရာသတင်းတစ်ခုကတော့ United အသင်းဟာလီဗာပူးအသင်းရဲ့အသက်16နှစ်အရွယ်ကွင်းလယ်ကစားသမားအိုင်ဆက်ကွန်ဒီဆိုတဲ့ကစားသမားကိုခေါ်ယူဖို့အတွက်ကစားသမားရဲ့ agent အနေနဲ့စတင်ဆက်သွယ်ပြီးဆွေးနွေးနေပြီလို့ဖော်ပြလာပါတယ်United အသင်းဟာဒီနွေရာသီမှာဒီ Isaac Quindio နဲ့အတူပဲ Vincent Joseph ဆိုတဲ့နောက်တစ်ယောက်ကိုပါခေါ်ယူချင်နေတာဖြစ်ပါတယ်လို့ဖော်ပြလာပါတယ်နောက်ထပ်သတင်းတစ်ခုကတော့ဘုံမော့ရဲ့ကွင်းလယ်လူAlex Scott နဲ့ပတ်သက်တဲ့သတင်းတစ်ခုဖြစ်ပါတယ်Alex Scott ကိုဒီဘုံမော့ဘက်ကနေပြီးမှပြောင်းရွှေ့ရင်းနဲ့ပေါင်တန်း80အထိသတ်မှတ်ထားတာဖြစ်တယ်ပြီးတော့သူတို့ကလည်းထပ်ပြီးရမှာစာချုပ်တွေချုပ်ချင်တယ်စာချုပ်ထဲမှာသူတို့ကစာချုပ်ပြတ်သိမ်းကြေးတွေပါထည့်ပြီးချုပ်ချင်တယ်ဆိုတော့သတင်းတွေထွက်နေပါတယ်ဒီကစားသမားကိုတော့လီဗာပူးအသင်းမန်ချက်စတာယူနိုက်တက်အသင်းနဲ့စပါအသင်းတို့ကနေမျက်စိကျပြီးမှခေါ်ယူဖို့တော့ကိုလှုပ်ဆောင်ရရှိတယ်လို့ဆိုပါတယ်နောက်တဲ့သတင်းကတော့ဝဟန်အသင်းရဲ့ကွင်းလယ်လူမာဇီယာဖာနာဒက်ရဲ့အပြောင်းအရွှေ့ကိုပြောင်းရွှေ့ခြင်းအနေနဲ့ပေါင်85သန်းဖြစ်တရားဝင်သတ်မှတ်လိုက်ပါတယ်ဒီကစားသမားက United ကိုပဲပြောင်းကျင်နေတာဖြစ်တယ်ဘရူနိုဖာနာဒက်နဲ့တွဲပြီးကစားကျင်နေတာဖြစ်တယ်ဒါကတော့တိကျခိုင်မာတဲ့သတင်းဖြစ်တယ်နောက်တစ်ခုအနေနဲ့မာတီယာဖာနာဒက်ကိုခေါ်ယူဖို့လှုပ်ဆောင်လာတဲ့အထက်မှာ Real Madrid လို့အသင်းတွေပါဝင်လာပါတယ်တစ်ဆက်ထဲမှာပဲReal Madrid အသင်းရဲ့ချူဝါမန်ဒီကိုReal Madrid အသင်းကနေပဲလုံးဝရောင်းချခြင်းမပြုလုပ်တော့ဘူးဆိုပြီးမှသတင်းတက်လာပါတယ်အဲ့တော့ Manchester United ရဲ့နောက်တဲ့ကွင်းလယ်ပြစ်မှတ်မှာတိုနာလီနဲ့အဲ့ဒါဆင်မဲ့ကြမှာတော့တယ်ဒီအချက်မှာတော့တိုနာလီနဲ့ပတ်သက်တဲ့သတင်းတွေမြုပ်နေပြီးမှဒီElliot Anderson နဲ့ပတ်သက်တဲ့သတင်းတွေပဲထပ်ပြီးတက်လာပါတယ်ဒါနောက်ဆုံးရရှိထားတဲ့အနေအထားတစ်ခုမှာတော့ United ရဲ့ပူးတွဲပိုင်ရှင်ဖြစ်တဲ့ Sergio Ratcliffe က Nottingham Forest အသင်းရဲ့ကွင်းလယ်လူ Elliot Anderson ကိုခေါ်ယူဖို့အတွက်ကိုတူတောင်းဆိုမဲ့လစာတွေကိုပေးချေဖို့အသင့်ရှိနေတယ်လို့ဆိုပါတယ်သူကForest မှာလက်ရှိတစ်ပတ်ကိုပေါင်3သိန်းရနေတာဖြစ်တယ်တဲ့ဒါမဲ့ Manchester United ကိုပဲဖြစ် Manchester City ကိုပဲဖြစ်ဘယ်အသင်းကိုပဲပြောင်းသွားလက်ရှိရနေတဲ့အသင်းရဲ့လက်ရှိရနေတဲ့လစာရဲ့90%ထပ်ပြီးမှတိုးလာဖို့ရှိနေတယ်ဆိုပြီးမှဒီအာသာဂျာနယ်လစ်တွေကနေပြီးမှရေးသားလာတာကိုတွေ့ရပါတယ်နောက်တစ်ခုကတော့နောက်ဆုံးတစ်ခုအနေနဲ့ကတော့ United အသင်းရဲ့ဂန်နဝင်ဟောင်း ranking နဲ့တဲ့လက်ရှိအသင်းကောင်းဆောင်ဘရူနိုဖာနာဒက်ကတွေ့ဆုံစကားပြောခဲ့တယ်တဲ့အဲ့ဒီအချိန်မှာ ranking ကဘာပြောလဲဆိုတော့ကျွန်တော်ကကစားသမားတွေနဲ့တိတ်ရောတဝင်မနေတတ်ပါဘူးတဲ့ဒါပေမဲ့ဘရူနိုနဲ့ပတ်သက်ပြီးသတင်းတွေအများကြီးထွက်နေတာကြောင့်သူက United ရဲ့အရေးပါတဲ့ကစားသမားတစ်ယောက်ဖြစ်တဲ့အတွက်သူနဲ့စကားပြောဖို့လိုအပ်တယ်လို့ခံစားရတဲ့အတွက်ကျွန်တော်ပြောပြခဲ့တာဖြစ်ပါတယ်တဲ့ United ကစားသမားတစ်ယောက်အနေနဲ့အခုလိုပုံမှန်နေကောင်းမှစကားပြောခွင့်ရတာကိုတကယ်ပဲသဘောကျမိပြီးမှစကားပြောပြီးနောက်မှာစိတ်ထဲမှာပို့ပြီးနေလို့ကောင်းသွားတယ်ဆိုပြီးတော့ ranking ကနေမှထုတ်ပေါ်ပြောသွားခဲ့တာရှိပါတယ်အဲ့တော့ ranking နဲ့ Bruno ကြားတဲ့ပြဿနာပြေလည်သွားပြီလားဆိုတာကတော့ဆက်လက်စောင့်ကြည့်ရမှာဖြစ်ပါတယ်ကဲဒီနေ့ကတော့Man United နဲ့ပတ်သက်တဲ့သတင်းတွေကြားရှိထားတာကတော့ဒါနောက်ဆုံးသတင်းအထိကျွန်တော်ရရှိထားတာကိုတင်ပြပေးခြင်းဖြစ်ပါတယ်နောက်ဆက်အားပေးခဲ့တဲ့ညီကောင်မတွေအားလုံးကျေးဇူးအများကြီးတင်ပါတယ်နောက်ထပ်ဗီဒီယိုအသစ်တွေမှာလည်းဒီလိုမျိုးပဲဘောလုံးအသင်းတစ်သင်းချင်းစီအလိုက်သတင်းတွေကိုကျွန်တော်စုစည်းပြီးမှတင်ဆက်ပေးပါမယ်ဗျအားလုံးပဲကြမ်းမှချမ်းသာကြပါစေ